妈就也得背后嘛。背我了，我了。老天，路边去嘛，妈，也地背没多，抓着叫的。哎，杨丽吧。မင်းလည်းရှောက်သွားတယ်ဒါတော့ဒီမှာအဲ့ကောင်မလေးကလေအရင်တော့ဘဲမှသွားဖို့လာဖို့တော့မဟုတ်ဘူးအဖြစ်ရှိတဲ့ကောင်မလေးမဟုတ်ပါဘူးလေတို့တွေရှာမတွေ့နေတာသူကသူဒုက္ခရောက်ပြီးပြန်လာမှာပူးမနေနဲ့ပူပါရပေါ့တော်တော်လုံးကတော့ origin တယ်လေပလေးတဲ့ကောင်တွေနဲ့တွေ့ပြီးပြန်လာလို့ပန်းကြီးပူလာရင် origin တဲ့ကနေအောင်ကိုကြီးနဲ့ပြပါပေါ့မရဲ့သမီးလေးအကြောင်းဘာပဲကြားကြားခင်ဗျာကျွန်တော်စီဖုန်းဆက်ပြီးပါကိုကြီးတာခင်ဗျာစိတ်မပူနဲ့လို့ပြောရင်ဗျာကျွန်တော်ဖေတယောက်ဗျာကျွန်တော်မှဒီသမီးလေးတယောက်တည်းရှိတယ်ကျွန်တော်အရန်စိတ်ပူတာဗောဗျာပြီးတော့သမီးလေးအရင်ထွက်သွားတာလေကျွန်တော်ကြောင့်အဖေတယောက်ဖြစ်ပြီးကျွန်တော်အသုံးမကျလို့သမီးလေးခုလိုဖြစ်ရတာဗျာငုံမနေပါနဲ့တော့ပန့်ပေရဲ့ဒီမှာသူပြန်လာလို့ရှိရင်လေငါတော့အခုရှိုးဝင်ပြီးပြန်လာမှာတို့အတွက်လေနိုင်ကွက်တစ်ကွက်တောင်ရအောင်မယ်နင်ပြောနိုင်ဘာမှအရေးမပါဟဲ့အရေးပါတော့နင်သိတယ်မလားဟုတ်ပါရဲ့မကျွန်တော်က origin နဲ့လို့ရှင်းတာမလို့ကိုယ်စကဲကြီးကိုမအောင်ဘူးအဲ့ဆန်းငါဘာမှဝေဖန်နေကြမလို့ဟွန်းကျေးဇူးတင်ပါတယ်ကိုကြီးတာကျွန်တော်စီဖုန်းဆက်ပြီးနော်ဒါပဲနော်တော်ငုံနေတယ်တော့လူကြားလို့လည်းမကောင်း မကိုရလူလည်းကိုမရသေးမလီတော့တော့ခဲတောင်းနေတာကွာကိုသမီးလေးတင်းဖာကြသေးလဲဟိုလေသမီးလေးအတွက်စိတ်ပူပြီးတော့လေဟိုမှာပန့်ပေလဲလေငိုရတာမြိတ်နဲ့မျက်ခွက်ဖြစ်နေပြီကိုရဲ့တင်စားလဲလေအရန်စိတ်ပူတာနဲ့လေစားလို့လည်းမဝင်အဲ့လိုလည်းမပြောနဲ့ကြာယူတော့ယူမလားမပြောတတ်ပါဘူးတော်စားမှာကွာမင်းအပူတွေမပြောစားမှာလေကွာမင်းခန္ဓာကိုယ်လည်းမင်းပြန်ကြည့်အောင်ထမင်းကိုလေစားမဝင်လို့ပဲတော်တယ်တခါစားရင်လေးတခါနဲ့တနေ့တောင်းချိန်စားတယ်အိမ်မပြောဘူးလားမင်းမိုးထဲမှာပဲနိုးတော့တယ်ကွာမင်းကြည့်လေပြောပါဦးအဲ့လိုတော့မပြောပါနဲ့ကိုရဲ့အဲ့ဒါလေသမီးလေးတို့စိတ်ပူပြီးတော့ငိုရတာမောပြီးတော့နည်းနည်းလေးစားဝင်ပြီးနည်းနည်းလေးအိပ်ပျော်သွားတာပါတင်စားလေသမီးလေးကိုဝမ်းနဲ့လွယ်ပြီးမမွေးရမယ်ကိုသမီးရင်းလေးလိုပါပဲကိုရဲ့သူလားအခုတော့ဆိုရင်သမီးလေးလေးဘာများဖြစ်နေမလဲမပြောတတ်ပါဘူးမင်းတော့မအော်ပါနဲ့ကွာငါလက်ပြီးတေသွားနိုင်တယ်ကွာဒီကောင်ငါ့ကိုကြည့်ပြီးတော့လည်းမငိုပါနဲ့တောင်းမှန်ပါလေဘာဖြစ်လို့ကျွန်တော်ငိုရလှလို့လားတောင်းထားပါကွာမင်းတို့ဘာမှပူလို့ပြောမနေတယ်ကွာငါသမီးလေးအရင်ထွက်သွားတာမင်းတို့မောင်နှမကြောင့်အရင်ထွက်သွားငါမပြောလိုက်ချင်ဟောတိုက်စားလောက်ပြီးတော့ပါပဲပြလိုက်တာငါတို့အဲ့လိုမညံ့ပါဘူးနော်တင်ယူတော့ချစ်သွားတာဘာလဲအဲ့စိတ်တော့သွားတယ်ငါလည်းပူကြအောင်စောင့်ပေးနေတာပဲနော်လောက်ကြတယ်တောင်းနဲ့3000ဗျာမင်းကြစ်ထားတာလေးထည့်လိုက်အောင်လေခင်ဗျားကလည်းမကြည့်ပါဘူးဗျာစုစုပေါင်းဒါဆိုလည်းမစိုးပါဘူးညနေကြလို့ရှိရင်ဘီယာလေးပါနေနဲ့ပါစုပ်လို့ရတယ်အကျွေးဆက်ဖို့ကြတော့စိတ်မကူဘီယာတောက်ဖို့ကြီးပဲမင်းလည်းကွာနည်းနည်းပါးတောက်ပါပါမင်းမတောက်ဘူးလားမတောက်ဘူးပေါ့တောက်မယ်ငါလုပ်လိုက်ရဟာ